လက်ချောင်းတော်တွေကမီးတွေပန်းထွက်တော့ဒီကြားတွေကရေအရင်ဆိုရေနဲ့မီးနဲ့ယောနေတာဥပရိမကယတော်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးဤအထက်ပိုင်းခန္ဓာကိုရောမှာအဂိတ်ခန္ဓာမီးလျံတွေခါရဲ့အထက်ပိုင်းကနေမီးတွေဖြာပန်းထွက်နေတာတဲ့ဟေတိမကယတော်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးဤအောက်ပိုင်းခန္ဓာကိုရောမှာဥဒကဒါရရေအရင်တွေတပြိုင်နဲ့ထဲအပေါ်ပိုင်းခန္ဓာကမီးညံနေပန်းထွက်နေတော့ခါအောက်ပိုင်းခန္ဓာကိုရောရေအရင်တွေဖြာပန်းထွက်နေတာတဲ့တပံအောက်ပိုင်းခန္ဓာကိုရောကမီးလျံတွေဖြာထွက်နေတဲ့ချိန်မှာအပေါ်ပိုင်းခန္ဓာကိုရောကရေအရင်ရတနာဇင်ကြထက်ပါဘုရားဘုပိတ္တကြီးဟာပါဇံအဟောင်းသားနဲ့မြတ်တော်မခတ်လက်အုပ်ချီပြီးတော့ရတနာဇင်ကြံထက်မုံမော်ပြီးတော့ဖူးနေကြကြည်ညိုနေကြတာယေမိအစုံအစုံတကောကုံပေတ္တကြီးတို့ပါတကောကုံဩရတိမကယတောမြတ်စွာဘုရားရှင်ကိုရောမြတ်ကြီးဤရှေ့ပဲချမ်းခန္ဓာကိုရောမှာအဂိတ်ခန္ဓာမိလျံတွေတခါရှေ့ပဲချမ်းကမိတွေပန့်ထွက်လေတုံးမှာပေစီမကယတောမြတ်စွာဘုရားရှင်ကိုရောမြတ်ကြီးဤနောက်ဖဲချမ်းခန္ဓာကိုရောမှာဥဒကတာရာရေအရင်တွေတဲ့တပြိုင်နဲ့ထက်ပေါ်တပံနောက်ဖဲချမ်းခန္ဓာကိုရောကမိလျံနေရှေ့ပဲချမ်းခန္ဓာကိုရောကဤအရင်ဒီယရနာစင်ကြံချက်မှာတကူပြတာပေသကြည်လိုမျက်လုံးနဲ့မှာဒီဗုဒ္ဓမြတ်စွာကိုကြည်ညိုတဲ့စိတ်နဲ့ပေါ်အောင်နာယူရပါတယ်တကိနာအဂိတောမြတ်စွာဘုရားရှင်ကိုရောမြတ်ကြီးဤလက်ရာပဲမျက်လုံးတော်ကအဂိခန္တော်မီးလျံနေညာပဲမျက်လုံးတော်ကမီးလျံနေပန်းထွက်နေတာလေဝါမအဂိတောမြတ်စွာဘုရားရှင်ကိုရောမြတ်ကြီးဤလဲဝဲပဲမျက်လုံးတော်မှာဥဒကဒါရာရေအရင်တွေတပံဝဲပဲမျက်လုံးတော်ကမီးလျံနေညာပဲမျက်လုံးတော်ကရေအရင်ရေမီးအစုံအစုံတကူကုန်ပေသကြီးတို့ပါတကူကုန်ယရနာဇင်ကြံထက်မှာပြနေတာတကိနကဏ္ဍသောတတော်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးဤလက်ရာပဲနာတွင်တော်တဲ့ကအေဂိခန္ဓာမိလျံတွေဝါမကဏ္ဍသောတတော်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးလက်ဝဲပဲနာတွင်တော်တဲ့ကဥဒကတာရာရေအရင်တွေတဲ့တပံလက်ဝဲပဲကမိလျံနေပန်းထွက်လို့နေချိန်မှာညာပဲနာတွင်တော်တဲ့ကရေအရင်အပြအလှယေမိအစုံအစုံတကူကိုပြတာတဂရကမတွင်အသက်ရှူဖို့မိနေလောက်အောင်လက်အုပ်ချီမိုးပြီးမှယရနာဇင်ညံထက်ကိုမျောမော်ဖူးလို့နေကြတော့တကိနနာတိကသောတတော်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးဤလက်ရာပဲနှာခေါင်းတွင်တော်ကအေဂိခန္ဓာမိလျံတေဝါမနာတိကသောတတော်မြတ်စွာဘုရားရှင်လက်ဝဲပဲနှာခေါင်းတွင်တော်လည်းကဥဒကဒါရာရေအရင်တွေဖြာပန်းပြီးတော့ထွက်နေတာတပံလက်ဝဲပဲနှာခေါင်းတွင်တော်လည်းကမိလျံနေလက်ရာဘက်ကရေအရင်လို့ပါတကူကုံတော့ရေမိအစုံအစုံတကူကုံပေသကြီးတို့ပါတကူကုံဘုရားဘုပိတ္တတေတဲ့ကိုကိုယ်တိုင်ရောက်နေတယ်လို့ခင်ဗျားတို့ကိုကိုကိုအာယုံပြုတ်ပြီးမှကြည်ညိုတဲ့စိတ်နဲ့နာရတယ်ယရဏဇင်ညာထက်မှာဗုဒ္ဓမြတ်စွာဘယ်ပေါ်မှာတော့တကိနာအန္တကုဋ္တတော်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးလက်ရာပဲပခုံးအစွန်တော်မှာအဂိတ်ခန္ဓာမိလျံတွေဒီညာပဲပခုံးတော်ကမိလျံနေဘေးကိုပန်းထွက်နေတော့မှာဝါမအာသကုတ္တတော်မြတ်စွာဘုရားရှင်ကိုရောမြတ်ဤလဲဝဲပဲပခုံးတော်ဆောင်မှာဥရကဒါရရေအရင်တွေတပံလဲဝဲပဲပခုံးတော်မှာမီးလဲရင်နေလက်ရပဲပခုံးတော်ကရေအရင်ရေမိအစုံအစုံတကူအောပနံဖူးကြရတာကံကောင်းလိုက်တာသာဝတိမြို့မှာဘေသကြီးတို့ဘယ်မြို့မှာတဲ့
တကိနဟာတတော်မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးအညာပဲလက်တော်ကအေကိခဏောမိလျံတွင်ဝါမဟာထတော်ဝဲပဲလက်တော်ကဥဒကတာရာယေအရင်လက်ရပကမိလျံနေပန်းထွက်နေတော့ဓပြိုင်နဲ့ချက်လက်ဝဲပကယေအရင်နဲ့အပံလက်ဝဲပကမိလျံနေဖျားပန်းထွက်နေတော့မှာမြတ်စွာဘုရားရှင်ရဲ့ညာပဲလက်တော်က ရေအရင်လို့ပါရဂုကုံတို့ရေမီအစုံအစုံတကူကိုတကိနဘသတ်တော်မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးအညာဘက်နံမာရောကအေကိခဏောမိလျံတွင်ဝါမဘသတ်တော်လက်ဝဲဘက်နံမာရောကဥဒကတာရာရေအရင်နေညာဘက်နံပါကဘေးကိုမီးတွေဖြာပန်းထွက်နေတော့လက်ဝဲဘက်နံပါကတခါရေအရင်နေပန်းထွက်နေတာတပြိုင်နက်တည်း စိတ်ဓာတ်တော်ကိုဗုဒ္ဓမြတ်စွာဘလောက်နိုင်နင်းတယ်လို့စဉ်းစားကြည့်ပေးတတ်တယ်။ရေတွေထွက်ဖို့ဆိုရင်အာပေါကတိုင်းဝင်စားရတာ။ခန္ဓာကိုယ်ကမီးတွေထွက်ဖို့ဆိုတေဇောကတိုင်းဝင်စားရတာ။လက်ရပဲနံမကမီးတွေဖြာပန်းထွက်ဖို့အတွက်အဲ့ဒီမှာတေဇောကတိုင်းချက်ချင်းဝင်စား။အဲ့ဒီစိတ်ဓာတ်တကူတော်ရဲ့အစွမ်းနဲ့ဖြာပန်းထွက်နေတော့ တပြိုင်နက်တည်းတခါလက်ဝဲဘက်ကရေတွေပန်းထွက်တေဇောကတိုင်းအဘောကတိုင်းချက်ချင်းဝင်စားတာစိတ်ဓာတ်တော်ကိုနိုင်နှင်းလို့ဖေသကြီးဘာကိုနိုင်နှင်းလို့ဒေကိနဘာဒတော်မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးညာဘက်ခြေတော်ကအေကိခံတော်မီးလျံတွင်ဝါမဘာဒတော်လက်ဝဲဘက်ခြေတော်ကဥရကတာရာရေအရင်တခါ ဘေဘေခြေတော်ကမီးလျံနေဖြာပန်းလို့ထွက်နေတော့မှညာဘက်ခြေတော်ကရေအရင်လို့ဖျားဘူးပေသတွေမြတ်တောင်းမခတ်လက်အုပ်ချီမိုးပြီးမှရနာဇင်းညံထက်ကိုမော်ဖူးနေကြတယ်ရေမီအစုံအစုံတကူကိုဘေသကြီးတို့ပါတကူကုန်နဲ့ အင်ခုလင်ခုလေဟိမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးလက်ချောင်းတော်လက်ချောင်းတော်တွေကနေခေခံတော်မီးလျံတွင်လက်ချောင်းနေတဲ့ကနေမီးတွေဖြာပန်းထွက်နေတယ်အင်ခုလန္တရိကဟိလက်ချောင်းတော်အကြံအကြရေတွေကဥဒကသာရာရေအရင်လက်ချောင်းတော်တွေကမီးတွေပန်းထွက်တော့ဒီကြားတွေကရေအရင်ဆိုရေနဲ့မီးနဲ့ယောနေတာ ပေသာကြီးဘာနဲ့ဘာနဲ့ယောနေပါလေတပန်လက်ချောင်းတို့ရဲ့အကြံအကြရတွေကမီးလျံနေထွက်နေတော့မှလက်ချောင်းတော်လေးတွေကရေရင်နေပန်းလို့ထွက်နေတယ်လေဤကလောမကူပတ်တော်မြတ်စွာဘုရားရှင်ကိုယ်တော်မြတ်ရဲ့ခန္ဓာကိုယ်တော်မှာရှိတဲ့မွေညင်ပေါက်တော်တွေကအေကိခန္တော်မီးလျံနေခန္ဓာကိုယ်မွေညင်ပေါက်ကလေးတွေကနေ မီးတွေဖြာပန်းနေတော့ဤကေကလောမတော်မြတ်စွာဘုရားရှင်ဤခန္ဓာကိုယ်တော်မှာရှိတဲ့မွေးညင်းတစ်ချောင်းတစ်ချောင်းစီကဥဒကတာရာဤအရင်တွင်စဉ်းစားကြည့်မွေးညင်းပေါက်တဲကမီးတွေပန်းထွက်တော့မွေးညင်းတော်တဲကဤအရင်နဲ့တပန်မွေးညင်းတော်တဲကမီးလျံနေဆိုရင်မွေးညင်းပေါက်ကလေးရဲ့ဤအရင်ဖြာပန်းပြီးမှရောင်စုံကွန့်ပြူပြီးမှ ရေမီအစုံအစုံတကူကိုရတနာဇင်းကြံထက်မှာပါပရိသတ်ကြီးတို့ပင်မှာပါလိမ့်တကူပြိုင်ဝဲဖူးမြော်ဖို့ရောက်လာကြတဲ့ပြိသတ်တီအသက်ရှူဖို့ပင်မေ့နေလုံးအောင်မြတ်စွာဘုရားရှင်ရဲ့တကူကုန်းကြီးနူးလွန်းလို့ကြီးညိုလွန်းလို့လက်အုပ်ချေမော်ဖူးနေကြတော့ မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးခန္ဓာကိုယ်တော်မှာနီလယောင်ကြီးတော်ဘီတယောင်ကြီးတော်လောဟိတယောင်ကြီးတော်ဩဒတယောင်ကြီးတော်မင်းစိတ်ထယောင်ကြီးတော်ပြူပြူပြက်ပြက်တလက်လက်ကွန်မျိုးနေတဲ့ပပဒရာယောင်ကြီးတော်လို့ရနာဇင်းညာထက်ကဗုဒ္ဓခန္ဓာကိုယ်တော်မှာယောင်ကြီးတော်၆သွယ်တွေပြူပြူပြက်ပြက်တလက်လက်ကွန်မျိုးလို့နေတာပိဋကကြီးတို့ကြီးညိုမဆုံးပေါ့အဲ့ဒီယောင်ကြီးတော်တွေက ဟောအထက်ဗြဟ္မာပီတိတက်သွားတယ်ဗြဟ္မာပီတိတက်သွားပြီးစัจ java လာဟုတ်တတိုင်းရဟိုဘက်ကိုကြာသွားတယ်